ကျွန်တော်တို့လုံးတဲ့အလုပ်ကအင်မတန်ရှင်းပါတယ်ကျွန်တော်တို့ကတိုင်းပြည်ကိုပြောခဲ့တဲ့အချိန်လုံးဝလွတ်လာရေးကိုကျွန်တော်တို့ရအောင်လုံးမယ်ဆိုတဲ့အချိန်အဲ့ဒီလုံးဝလွတ်လာရေးကိုကျွန်တော်တို့ဆုံးဖြတ်ခဲ့ဒီလုံးဝလွတ်လာရေးကိုအဲဆုံးဖြတ်ပြီးတဲ့နောက်ကျွန်တော်တို့ဒီတိုင်းပြည်ကိုကြီးညာထားတဲ့အချိန်တနည်းအတွင်းလုံးဝလွတ်လာရေးရအောင်လုံးမယ်ဆိုတာလည်းပဲကျွန်တော်တို့လုပ
ကျွန်တော်တို့ညင်းလာတဲ့နေမဲ့ကျုပ်တို့လုပ်ငန်းတွေဟာအောင်မလားမအောင်မလားဆိုခင်ဗျားတို့မြင်နိုင်ပါပဲအဲ့တော့ကိုယ်နဲ့ကောင်းမဲ့ကျွန်တော်ပါမှစိတ်ပြီးတော့ကကြီးကြဲကြဲတွေပြောမနေလို့ပါဘူးအဲ့ဒီလိုလွတ်လာရင်ရအောင်ကျုပ်တို့ကလုပ်တဲ့နေရာမဲ့အလွယ်ဆုံးအေးဆုံးအကောင်းဆုံးနေနေတဲ့ကျွန်တော်တို့လွတ်လာရင်ကိုရအောင်ရှာတဲ့နေရာမဲ့ ရူရကဘာပြုတ်ကျုပ်တို့ကိုပြစ်တင်ရတာလေကျွန်တော်တို့ပမာတိမဲ့ပေါ်ခဲ့တဲ့နိုင်ငံရေးဖွဲ့တွေကျွန်တော်တို့ပမာတိမဲ့ပေါ်ခဲ့တဲ့နိုင်ငံရေးကောင်းဆောင်တွေအလုံးကိုတယောက်စီတယောက်စီခင်ဗျားတို့စိတ်ကူးတယ်မဲ့စင်ပြီးတော့ကမာတိကစင်ပြီးစင်စားကြည့်သမ်းပါဟုတ်လားဘယ်လိုလူသားတွေလဲဘယ်လိုအဖွဲ့လဲဆိုတာခင်ဗျားတို့အဲ့ဒီခါမှာပြည်ထွက်လာတယ်အခုနဲ့ကမ်းမဲ့ကျုပ်တို
ဒီပေါ်မှာစည်းနာရှင်းရှင်းထားပြီးတော့ကစစ်နဲ့တစ်စစ်ကျွန်တော်တို့လုံလာတဲ့လုပ်ငန်းကတိုးတက်လာမတိုးတက်ဘူးလားဆိုခင်ဗျားတို့ပြန်ကြည့်ပါပြီးတော့ကလွတ်လာရင်ဆိုလို့ခင်ဗျားတို့ကိုကျွန်တော်ပြောပြအောင်လွတ်လာရင်ဆိုတိုင်းပဋိသေဘင်းကြီးကမပေါက်နိုင်ဘူးဆိုတာကိုခင်ဗျားတို့ကိုကျွန်တော်ရှင်းခဲ့ပြီးတော့လဲဆိုလို့ရှိရင်ခင်ဗျားတို့စိတ်ချမဲ့လွတ်လာရင်ရတော့မဲဆိုလို့ရှိရ
ပါလို့ကျင်လဲဆိုတော့ကကျွန်တော်တို့အရင်တကားတုန်းကတွေ့ခဲ့တာဟိုဒါဂျပန်ဖြစ်တုန်းကဂျပန်ခင်ဗမာလူလာရေးပါဘုရားသူစီဗမာလူလာရေးတုန်းကအဲ့ဒီတုန်းကဆိုလို့ရှိရင်လမ်းမပေါ်မဲ့စီလန်းအာလူလာရေးရပြီကွာဆိုပြီးတော့ဟိုလူတကာသွားတဲ့လမ်းမပေါ်မဲ့ထွက်ပြီးတော့စီရိချန်အဲ့တော့ကဒီလမ်းတော်လမ်းလမ်းလုံးတဲ့လူတွေအတော်ခွာကြ အဲ့ဟာလွတ်လပ်ရေးမဟုတ်လွတ်လပ်ရေးဆိုတာဒိဗ္ဗံပါလေလွတ်လပ်ရေးဆိုတာဟာကိုတူးတယောက်ကောင်းစားဖို့ဖြစ်စေတမျိုးလုံးကောင်းစားဖို့ဖြစ်စေလုံးတဲ့နေရာမဲ့တခြားတူးတယောက်ရဲ့အကျိုးကိုမတိကြိုက်ပဲနဲ့ဟုတ်လားတခြားလူတွေရဲ့အကျိုးကိုမတိကြိုက်ပဲနဲ့လွတ်လပ်လာကိုတိုးတက်မှုတက်လုံနိုင်တာလွတ်လပ်ရေးပဲအဲတခြားလူမျိုးတခြားလူတွေရဲ့အကျိုးကိုမတိလို့ရှိရင်အနောက်ချက်မရှိကြဘူးတိ
go to a long shade, Lunaya, Luna Yigu, Eriaga Balas, license court, Tara, Yangamu, Yangamu Yam, Hila, Luna Yisu, baby, Sime Gamme, the bomb you move, Sine Gannet, the bomb you done, Kit, Sine Gannet, Chima than a Luna Yisu, the Lever, Chine, Hello, Luna Yisu, Rago, Yaro, Yare Kamen, Nale Maga, Maro, thank you, four PC Kansibu, Lore. လာလွတ်လာရင်ရအောင်လဲငါတို့တိုင်းပြည်လွတ်လာရင်ရအောင်လဲပဲစီကန်းရှိခြင်းနဲ့လောက်ရမယ်အဲဒီလိုအပြင်စီကန်သဘောတွေနားလည်ပြီးအလုပ်စီးနဲ့ကန်းနဲ့အလုပ်လုပ်တာမှာလွတ်လာရင်စာကိုခင်ဗျားတို့တကယ်ရနောက်ပြီးတော့တခါဒီလွတ်လာရင်ရတဲ့အခါမဲ့လွတ်လာရင်ရတဲ့ခွင့်ရေးတွေရလွတ်လာရင်ရတဲ့အခါမဲ့ခင်ဗျားတို့ခွင့်ရေးတွေပို့ရတာလည်းရှိအခွင့်ရေးတွေပို့ရလို့ပဲတာဝန်တွေမှာလည်းပို့လာလိမ
ကျောင်းတို့လွတ်လာရေးရတဲ့အခါမှာကျောင်းတို့ဗမာတွေကဒါလည်းဗမာပြည်ကိုကာကွယ်မဲ့တာဝန်အဓိကဖြစ်ပြီးတော့အရင်တုန်းကလောက်ကများတို့အေးစိစိနေလို့မဖြစ်နိုင်တော့ကျောင်းတို့တိုင်းပြည်ဆိုရလောက်တဲ့လူတွေကတိုင်းပြည်ကာကွယ်ဖို့အတွက်အမာပြည်မှာစစ်သားတွေနေနေတဲ့ဆိုလို့ချင်းအမာတိုင်းဗမာတိုင်းဟုတ်လားအရွယ်ရောက်တဲ့လူမန္တမြကျမ်းမာတဲ့လူမန္တမြစစ်မှုမကျမ်းမနေရဆိုပြီးတော့အတင်းဥပဒေနဲ
لو أمي لو بيرن لو
ကျစ်တဲ့ကာမဲစင်းလဲဝင်တိုက်ရမယ်စာခဏတိုက်ချင်းတိုက်ချင်းမတိုက်ချင်းမတိုက်ချင်းအဲ့ဒါဝင်တိုက်ရမယ်ဟုတ်လားအဲ့ဒါကနေတအားဝမယ်ဒါလွတ်လာရင်ရတဲ့အခါဖြစ်မဲ့တအားဝမျိုးပဲအဲ့ဒီအတိုင်းပဲကျွန်တော်တို့ဒီတိုင်းမျိုးကိုလွတ်လာတဲ့အခါမဲအဲ့ဖြစ်ချင်တာတွေပေါ်မှာပြီးပြီးတော့ခင်ဗျားတို့အလုံးမလုံးပဲတော့ဖြစ်မှာမဟုတ်ဘူးဆိုတာဒါကျွန်တော်ပြောချင်ဟုတ်လားအလ
ဝဲနေဆိုင်အရင်တော့ကတော့သူတိုင်းပြည်ကထွက်တဲ့ဂုံကသူတိုင်းပြည်ကိုသွင်းတဲ့ဂုံနဲ့စားသုံးများစွာပိုးပဲပိုးရွှဲလဲသူတို့တိုင်းပြည်မှာတော်တော်ပဲဝင်ဝင်နေမြောင်းမြောင်းများများရပြီးတော့သူတို့တိုင်းလူပြည်သားတွေကိုအဲတော်တော်လေးချောင်းချောင်းလဲလဲပြောင်းသူတို့ထားနိုင်တယ်ပိုးတော်လဲဒီစစ်ကြီးပြီးတဲ့နောက်အင်္ဂလိပ်ဆိုရပုံမဲ့ဆိုရင်ဒီနိုင်ငံသားမဲ့သူတို့ရှိနေတဲ့ ဝေပင်ဝေရစိုက်တဲ့လုပ်ငန်းတွေစအမေရိကန်ကိုရောက်ပြတာဒါပြီးလောက်ပဲဖြစ်နောက်ပြီးကျွေးလည်းပဲအဲသရော်များကိုတင်တယ်ဂရေ1500လောက်တင်တယ်ဂရေရွှေတင်းကဂရေ1000တန်းပေါင်း1000လောက်ကကျွင်းတင်နေတယ်အဲ့ဒါမျိုးပြင်ဟဲ့နောက်ပြီးတော့ဒီအဲသူတို့တိုင်းပြင်မဲ့ရှိတဲ့အဲပစ္စည်းတွေအားလည်းပဲတော်ပဲပုံသွားတယ်ဘုံလုံးနဲ့မကဘူးအခုနဒီ နိုင်ငံညာကုန်ကူးတဲ့နေရာမှာအဲဖက်ကုံကဝင်ကုံနဲ့အများကြီးနေနေအဲဒီတော့ကအခုဒီစီပြီးတဲ့အခါမှာရှေးကငကိုချေကိုအမြန်ဆုံးပြန်ရအောင်ဆိုပြီးတာအမြန်ဆုံးပြန်ရအောင်ဆိုပေမဲ့တနေ့တနေ့မရဘူးတနေ့တနေ့မရဘူးငင်းကချောင်းနေခွန်နဲ့ရှင်းနေကိုနဲ့စနေစားရမယ်အဲလိုကိုသူတို့လုပ်ရမယ်အဲလိုကြောင်းနေတော့သူတို့တော့ကိုပဲပြီးပါရဲ့ချင်းနေမှာထိကြိုက်နေတော့ကဟဲ့နကိုချင်းနေကို 英国人的国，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 
ဒီလိုခြေတာပြီးခုနေကံမဲ့ဒီလိုလုံမလောင်လင်းကားချောင်းနဲ့ခုနှစ်နှစ်ဆယ်နှစ်အစကျင်အဲ့လိုရှိလာတဲ့အခါကျမှအင်္ဂလိပ်ပြည်ကအရင်ငကိုခြေကိုပြန်ရနိုင်ဖို့ကြောင်းရှိဟုတ်လားအဲ့ဒီလိုမဟုတ်ဘဲနဲ့နေမယ်ဆိုလို့ရှိရင်တော့သူတို့မရနိုင်အဲ့ဒီတော့ကဒီလိုတိုင်းပြည်ကြာတဲ့နာနာဖြစ်အောင်ထူထောင်အောင်ဆိုရင်အင်္ဂလိပ်ပြည်ကလည်းပဲလွတ်လပ်တဲ့တိုင်းပြည်ဖြစ်ပင
National Planning Corps LOC man game မျိုးတွေ ਨੇ မလုံ ထဲ ਨੇ အေးနေ့ ਨੇ မှာ ကျွန်တော်တို့ တိုင်း ပြ မကြီး ပွား နိုင် မှု မထူ တောင် နိုင် မှု ဆာ ခင်ဗျား တို့ တတိ ရှိ ပြီ ਨੇ ဟုတ်လား အဲ့ဒီ လောက ပတိသာ ဘင်း က မြေ က ပေါက် လာ မှာ မဟုတ် ဘူး ပတိသာ ဘင်း ပေါက် အောင် ဆိုရင် ကျွန်တော်တို့ အလုံး လုံး မှာ ပေါက် မှာ ဆာ ခင်ဗျား တို့ နားလည် သိ ပြီ ਨੇ အဲ့တော့ လွတ်လပ်ရေး ရ ပင် ရ ညာ တော့ လဲ လွတ်လပ်ရေး က လွတ်လပ်ရေး ရ တဲ့ အခါ မှာ ကြောက် ရောက် လာ မယ် တိုင်းသူ ပြည်သား လူ အများ အလုံး ရဲ့ ဒါဝန် တွေ ကို ကျွန်တော်တို့ကမထမ်းဆောင်ခြင်းမှုဆိုရင်ခင်ဗျားတို့ရတဲ့လွတ်လပ်ရေးကနေ့ရပြီးတော့လက်ပြင်ကတခြားလက်ပြန်ပါသွားမှာပဲဆိုတာခင်ဗျားတို့သိသိနဲ့ဟုတ်ပြီးတော့အဲ့ဒီလွတ်လပ်ရေးရတဲ့အခါမှာကျွန်တော်တို့ခုနစီမံကိန်းအမျိုးမျိုးနဲ့လှုပ်တောင်မှအနည်း20လောက်ကျွန်တော်တို့ဒကာရိုင်းရိုင်းပေါ်ပြပြောဒကာရိုင်းရိုင်းပြောတယ်ဆိုတာကဒီဒကာလက်ရိုင်းရိုင်းပြောမှလူတွေကမှတ်မိ ဒကာရိုင်းရိုင်းဆိုရင်တော့အတော်ကိုပြဲအောင်ကြိုးစားနိုင်မှလုံနိုင်မှအဲ့ဒါအတော့ကိုကုန်းလုံနိုင်မှကျုံလုံနိုင်မှအနည်း20လောက်ရှိတဲ့အခါကျမှတော်ကကြမယ်ပြီးတော့ကျွန်တော်တို့ကဒကာရဲ့၃ညကစပြီးအကုန်လုံးပြန်ပြီးတော့ကအုတ်မြစ်ချပြီးအလုပ်လုပ်ရမှာဆိုတော့ကျွန်တော်တို့ကဒကာနိုင်ငံတွေကခြိမ်းလှမ်းတလန့်လှမ်းရင်ဒကာလက်လက်တဲ့နိုင်ငံတွေကခြိမ်းလှမ်းတလန့်လှမ်းရင်ကျုံတို့က ကြည်လန်း၄၅၀လက်လိုက်နိုင်မှာအဲ့ဒီလိုလိုက်နိုင်တဲ့အခါကျမှလောက်ခြင်းနဲ့အနည်းနဲ့20တန်ကြီးအားဖြင့်အဲ့လိုဒန်းသူညီသူဖြစ်သွားနေတယ်ဒန်းသူညီသူမဖြစ်သမျှကာလပတ်လုံးဒီတိုင်းပြည်ကြီးကလွတ်လပ်တယ်ဆိုပေမဲ့ဘုလူလည်းပဲမြင်ရတဲ့ကာလနဲ့ချိုးသွေးရဒီလူမြင်နေမြင်ရတဲ့ကာလနဲ့ချိုးသွေးရဖာတယ်လို့နိုင်ငံမျိုးဖြစ်နေမှာပဲစာခင်ဗျားတို့အသိဉာဏ်ကောင်းလို့အာမမရှိသေးတော
ကျွန်တော်တို့တိုက်ပြင်းမဲ့ရှိတဲ့လူတွေစီစီယုံယုံနဲ့စီပါမှဟဲ့ဖားသေးသဘောမျိုးနိုင်ငံမျိုးမဖြစ်ပဲနေဟဲ့အဲဒီတော့ကတိုင်းရင်သားချင်းညီညွတ်ရဲ့တိုင်းရင်သားလူတို့ညီညွတ်ရဲ့စာပါသမားတွေညီညွတ်တာတုံမလို့ကျင်မှာဘူးဟဲ့တိုင်းရင်သားချင်းညီညွတ်ရဲ့တိုင်းလူပြည်သားလူတို့ညီညွတ်ရဲ့အဲဒီညီညွတ်ရဲ့နှစ်ခုမရှိကြမြကလပ်ပါလို့ ဒီတိုက်ပြာလွတ်လပ်ပင်လွတ်လပ်ညာတော်လည်းပဲဘယ်သာပြည့်တက်တဲ့ဘယ်ဆိုးရလုံလုံဖာတဲ့တိုင်းပြည့်ဖြစ်နေပါတော့ကျွန်တော်ပြောချင်တယ်အဲဒီတော့ကဒီနှစ်ခုကိုခင်ဗျားတို့ကမပြတ်ပါစေနဲ့ဘသူကဘာလုံလုံမပြတ်ပါစေနဲ့အဲ့ဒါအမတန်အရေးကြီးပါပဲကျွန်တော်တို့တကဒီရှင်နေမင်းဥပမာလို့ပြောမယ်ဆိုရင်လည်းပဲ ဟဲ့လားရှင်နေမင်းများဟာဒီသားကောင်ကိုလိုက်တဲ့နေရာမဲ့ကြီးကငယ်တာကိုပဒါနမထားဘဲနဲ့ဟဲ့လားကြီးကြီးငယ်ငယ်လုံးလဆိုက်တဲ့နေရာမဲ့အဲ့ဒီအတိုင်းမလုံးလဆိုက်သွားတယ်အဲ့ဒီလိုထုံးအတိုင်းမဲ့ဟဲ့လားကျွန်တော်တို့ကဘန်းတိုင်ရောက်တဲ့အထိအောင်မြင်မဲ့ချင်းနှိမ့်တိုင်အောင်ကျွန်တော်တို့ကကြိုးစားမှုအားထုတ်မှုကိုဖြောလို့မဖြစ်နိုင်ဘူးလုံးလဝင်းရောင်ကိုဖြောလို့မဖြစ်နိုင်ဘူးစ
ແລະກະຊົງແນ່ນອກຈາກນີ້ແລະລີກະແລະເປປ້ານໃນບໍ່ຢາກເດບຊິກໍແນ່ນໆຢາກເດຊິແມ່ແຕ່ຖອງຈ້ວລະຈ້ວລະແຕ່ຖອງແລະກະຊົງແນ່ນອກຈາກນີ້ແລະລີກະແລະເປປ້ານໃນບໍ່ຢາກເດບລະຊູ້ຊາແມ່ຊິຊູ້ຊາໃນນີ້ແລະບໍ່ຊູ້ຊາຈິນເນາະຊົງມາບາເບກວ່າຊິຜິດແລະຜິດລະແຕ່ມາຄັດຊິນເນາະລະຈ້າບາແລ້ວຊິຍິນຕະແກ່ໃຕ້ທີ່ຕູຕອງແນ່ນິຍາມແມ່ນຸນັດແຕ່ລູມຍົ
ลุนน่ะยิงย่ายินแล้วเป้ญาญๆเปลี่ยนขึ้นมาเด้อล่ะลุนน่ะยิงเราซ้อมตะเน่บ่จ้องนี่ตะหยองเอ๋จ้องน่ะเป็ดนี่ตะหยองอะคูน่ะโลพาเด้ลุนน่ะยิงขึ้นมาเอ้าจอกกะเอลุแลสุโลชิยินอีเตียอะเป็งกะเอรี่รอเอรี่โลล่ะเนนๆนี่ไหนๆไล่เตชิกะตะล่าล่ะไล่เตสุยินเป็ดท่องยินเนี่ยอะเป็งสิเอ้าจอกนี่ตะเลียรอเอลุชิกะตาล่ะโลเป็ดท่องมีดาเนี่ยอ่ะ
ဒီမန်ဂိမ်းနေပါရင်တိတ်တော့ကြာနေတာမဟုတ်ဘူးပေါ့လေဒါပေမဲ့
ကျွန်တော်တို့တိုင်းပြည်နဲ့ဆိုင်တော့အင်မတန်ကိုစနစ်ပိုကောင်းနေတယ်အဲ့ဒါတွေနဲ့လှုပ်ပြီးချွေးချေးတာတာနဲ့နှုတ်၄၅၀ခုနဲ့ကြားတဲ့အခါကျလို့ရှိရင်ချောင်းလဲတကယ်ချောင်းလဲလားအောင်ဆိုပြီးကြိုးစားနေကြအဲ့ဒါမြင့်နဲ့မြင့်အောင်ဆိုပြီးကြိုးစားနေကြသို့ပြရူနီယာမဲဆိုရင်လဲစစ်ကြီးပြီးရင်ပြီးချင်းငါးနှစ်စီမံကိန်းဆိုတာလှုပ်ပြီးတော့ကခါရဲအခုချိုးချမှုတွေလုပ်နေကြတယ်သို့ပ
ကျွန်တော်တို့ဗမာပြည်တော့ဒါနိုင်ငံခြားအတွက်ဒီမှာခင်ဗျားတို့သိပြီဟုတ်လားအဲ့ဒီလိုဖြစ်နေကျွန်တော်တို့ဗမာပြည်တော့ဒါစားတဲ့နေရာမှာဘောဗုံမြတ်မြတ်မဆားရဘူးအဝဝတဲ့နေရာမှာဘောဗုံမြတ်မြတ်မဆားရဘူးအဲနေရာတဲ့နေရာမှာတော့တတ်တတ်ရနေရတယ်ဒါတော့မှအဲ့ဒါတော့ကနေ့ရှိလာမြလုံထားတဲ့အတွက်တတ်တတ်ရနေရတယ်ကျွန်တော်တို့ပြည်ကတော့အဲ့ဒီလိုမဟုတ်ဘုံဘောလို့ဒါတော့နေတိုင်းန
ကျွေးနိုင်ဘူးနှစ်သက်လေးရောက်တဲ့ပိုးပြီးတစ်ခါကိုပိုးပြီးမကျွေးနိုင်အဲပေါင်းမုံမရအာလူတလူတခုတည်းရခမင်းအရှင်းသားမရဟုတ်လားနောက်ပြီးတော့တခါတည်းကိုခင်းမယ်တမဲရဲမပိုးရအင်္ဂလိပ်ပြင်မယ်အဲ့ဒီကမရဟုတ်လားခင်းတမဲခမင်းခမင်းမရဘူးခြံမရဘူးပေါင်းမှုဆိုရင်အရင်ကတည်းကျော့ရအဲ့လိုချွေးချွေးတာတာနဲ့အခြားတိုင်းပြည်နေလဲအဲ့လိုချွေးတာပြီးချိုးကြံပြီးတော့အခုနယ်ပကမယ်ပြန်လဲထူထောင်
ကျွန်တော်တို့ဘမာတွေကစီမစီမစားနိုင်ဘူးလို့ပြောတယ်။အဲစီမစီမစားနိုင်တာကတော့မမာတွေတို့တော့ဟုတ်လား။ဒီစီတွေကသာအတွက်သုံးနေကြတယ်လေ။သုံးမလို့သုံးလားမသုံးဘူးလား။တခြားတိုင်းတွေသွားကြည့်ပါ။အဲစီကိုဒီလိုဘုံမလို့သုံးနိုင်လားမသုံးနိုင်ဘူးလား။ခင်ဗျားတို့စီတွေကိုဘုံမလို့သုံးနေတော့ခင်ဗျားတို့စိတ်ကျဲမယ်တော့က။ဒါမှအရေးမကြီးဘူးလို့ထင်တယ်။အဲဒီလိုဘုံမလို့သုံးနေအတွက်ကျွန်တော်ပြေကနေပြီး
အဲဒုံဆိုတဲ့လီးကိုကျွန်တော်တို့ကပထမရှင်းဥစာရှားပြီးကျွန်တော်တို့လုပ်တာပဲတော်တော်လည်းပဲအဲ့လိုလုပ်လို့မရဘူးဆိုလို့ရှင်လည်းပဲတုတ်တုတ်ရှေးကပြောလာခဲ့တာတွေရှိပါတယ်ခင်ဗျားတို့ပြန်ပြီးတော့စဉ်းစားကြည့်ဟုတ်လားအင်းနဲ့မရရရနိုင်တဲ့နည်းနဲ့လုပ်ရမှာပဲဟုတ်လားဒီတော့အတင်းလုပ်တဲ့အခါလည်းပဲအရင်တကကျွန်တော်ပြောခဲ့သလိုပဲနိုင်ငံရေးဘက်ကကျွန်တော်တို့အင်းနေပြီးတော့ကဟုတ်
ကျွန်တော်တို့ကြံပြီးတော့လုပ်ရအောင်လုပ်တယ်ဟုတ်လားဒါမလုပ်ဘဲနဲ့တော့ဖြင့်ဒုလာရေးရပြီမဲ့ဒီနေ့မှခင်ဗျားတို့ဟုတ်လားလုလာရေးအရတော့ကိုတက်ပြစ်ပြင်းပြစ်စံစားရမှာမဟုတ်ဘူးစတာဒါလို့ဆိုရတက်တက်ကွန်မြူနီဆိုရတက်တက်ဆိုရှယ်လေဆိုရတက်တက်ဒါဆိုရပဲတက်တက်အဲ့ဒီအလုံးမလုပ်ဘဲနဲ့ခင်ဗျားတို့မဖြစ်ဘူးဆိုတာကိုကျွန်တော်တစ်ချက်ကြရေးကြည့်ပြောရတယ်အဲ့ဒီတော